လဲထဲမှာငါလာအိတ်ရမှာကွာပြင်းနေရတယ်မင်းငါ့ရောလာနေအတော်ပဲငါနဲ့လိုက်ခဲ့ပြီရကျေးဇူးတင်တယ်ဟေ့ဒီတညာပဲနော်ဟေ့မိမိမောက်ခေါ်တိတ်ပါလားကွာငါမိမောက်ခေါ်သိလို့ပဲဖြစ်မလဲကွာအာသူမှအလုပ်တွေရှိသေးတယ်အိမ်မှာမိမိမညဘက်ကြီးတော့မဘာလုပ်ရတာညဘက်ကြီးတော့အလုပ်လုပ်ရမလားမနေ့စောကြီးထားပြီးတော့ဖုန်ကြီးစွန်ကြိုက်ပို့ဖို့တွေပါတယ်ထမင်းချက်ဟင်းချက်ဒါတွေလုပ်ရမှာပေါ့ငါသူ့ကိုခေါ်လာပြီးတော့အိမ်အိတ်ရနောက်ကြရင်သူပြင်မမှာပေါ့ကွာအော်အေးမင်းလေကွတဲ့မှာမင်းမင်းနဲ့ဘာကြီးလဲဘာကောင်းနေလဲကျွေးနေမှာဗောကွာဖေအောင်တေချာကြည့်အောင်တော့ဒါမင်းရယ်ဘိုးဘက်လေကွတဲ့ကကျွေးနေမှာဗောကွာဘာဖြစ်လို့ငါဒီမိတ်တော့ဟမ်မိတ်တော့မိတ်တော့မင်းနဲ့လိုက်မိတ်တော့ဟမ်ငါနဲ့လိုက်မယ်ဆိုမင်းပြောရတာမိတ်တော့ဦးလို့လာနေပြီ။ဟေ့လာနေပြီ။အေးလာနေလာ။မအားလို့ပေါ်ရမဟုတ်။ဟမ်။ဟေ့ရောက်သေးချင်ကြည့်ဦးရော။ဟေ့ရောက်သေးချင်ကြည့်ဦးလို့။ကြည့်လေ။ဘာဖြစ်လာလို့မင်းက။မဲနဲ့မဲ။လာနေပြီ။အဲလာနေပြီ။ဟေ့မင်းကလည်းလိုက်မယ်ဆိုမိတ်တော်မိတ်တော်။ဟေ့တော်ပြီ။ဟေ့တော်ပြီ။ဟေ့နေဦးလေ။နေ။တော်ပြီ။မိတ်တော်တော်ပြီ။တော်ပြီမိတ်တော်ဦး။အေးကွာဒီနေ့တော့ဘလို့လောင်းလည်းမသိဘူးအရင်တော့ကြေးပါမလားငါကတော့စိတ်ပူမင်းထုံလုံးချတဲ့ကအဘာပြုံးမပူစောလို့မင်းဖြစ်တာဟာလာရမီကွာပြင်းနှစ်တွေတော့ကလေငါလက်ငါချေငါလှုပ်အားနဲ့ကြိုးစားလာခဲ့တာကွာအခုကျတော့မှဆေးဆရာလို့နတ်ဆရာလို့ပြောတဲ့စကားတိုင်းငါလိုက်လို့ရမှာလားငါကတော့လေအယုံကြည်ဘူးမရှိတာမင်းနဲ့တော့တော်တော်ခက်ပြီကွာရွာတွေကလူတွေကလည်းပျော်နေကြတယ်တနေ့လုံးကလည်းဘာပြုံးတရွာလုံးကလည်းဘာပြုံးအခုကိုးဝယ်နေကြတာအခုရွာတဲ့လူတွေကမင်းတရားတွေမကူစော်လို့ပြောနေကြတယ်မင်းကလေတရွာလုံးနဲ့တယောက်မဟုတ်တော့ဘူးတနယ်လုံးနဲ့တယောက်ဖြစ်နေပြီတော်သမ်းပါကွာငါကတော့အယုံကြည်မှုမရှိတာဟဲ့အောင်ငါရဲ့ရင်ထဲမှာလေဖရာတရားအတန်ကန်နဲ့မိဘဆရာကိုပဲငါကိုးဝယ်တယ်ပူစော်တယ်ကွာမိမအောင်အဲ့ဒီဘာပြုံးဆိုတဲ့လူကိုမင်းတို့ကမြင်ရောမြင်ဘူးရဲ့လားငါတို့ရွာတဲ့ကိုလာပြီးတော့ကွာဆေးဆရာလို့နတ်ဆရာလို့နဲ့ရှောက်ပြောတဲ့လူရဲ့ဆရာကငါတော့အယုံကြည်မှုမရှိဘူးဟဲ့အောင်နောက်တစ်ခါငါရှိမှအဲ့လူရဲ့အကြောင်းထပ်မပြောနဲ့အေးပါကွာမင်းမကြိုက်ဘူးဆိုငါမပြောတော့ဘူးငါလဲတယ်ကိုငါသွားလိုက်အောင်မယ်ဟေ့အောင်တခုတော့မှားခဲ့မယ်နော်မင်းစိတ်တက်တော့မကြနဲ့စိတ်တက်ကြစရာလားကွာမင်းဆိုရေးဆိုတဲ့ကောင်ကဘတော့မှဇွဲမလျှော့ဘူးငါလုံအားနဲ့ရလာတဲ့စဘာတစ်စိတ်ကိုတော့မှငါတန်ဖို့အရန်ထားတယ်ကွာငါတော့ဘတော့မှအရှုံးမပေးဘူးဆက်ပြီးတော့စူးစမ်းနေဦးမှာပဲစိတ်ချမယ်ကဲအေးပါကွာကဲသွားအောင်မယ်အထိုင်ရပါရထိုင်ရပါထိုင်ရပါဒီဘက်ကကျုပ်တယောက်တည်းပိုင်နေပေမှာမဟုတ်တာဒါတော့ဒါပေါ့ဗျာလူများနားတဲ့နေရာမှာကြောင်းကန့်စေရပဲဖြစ်ဖြစ်တိရိဝါရီအောက်ပဲဖြစ်ဖြစ်အရင်ရောက်တဲ့သူဟာနောက်လာမဲ့သူကိုနားခုတ်ဝင်ပေးတာကျုပ်တို့မြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုဓလိပဲလေဗျာဟုတ်တော့ဟုတ်ပါလေဒါပေမဲ့ကျုပ်တို့လူမျိုးတွေကိုနိုင်ကကိုယ့်ရဲ့ဘာသာနဲ့ယဉ်ကျေးမှုထုံတဲ့ဓလိအစင်လာကိုတန်ဖိုးထားတဲ့လူကနင်းနေပြီမဟုတ်လားဗျာအဲ့ဒါလည်းဟုတ်တယ်ဗျာဒါနဲ့မိတ်ဆွေတို့ဆွမ်းလာစကားပြောနေတာကိုနှစ်စုံနှစ်ပြားကြားလိုက်တယ်ဗျဒီနေ့လေတွေအထွက်မတိုးဘူးဆိုတာဘာပြောဆိုတဲ့လူမပူစော်လို့ဆိုခင်ဗျားတို့ကဘာပြောနေပဲအဲ့ဒါဆိုရင်တော့ကျုပ်အဲ့ဒီအကြောင်းထပ်မပြောနဲ့ဗျာတုတ်မကြားစင်တော့မဟုတ်ပါဘူးဗျာကျုပ်တို့ကခီးသွွားဧည့်သည်ပါဗျာဟောတာကျုပ်ရဲ့ဆရာ तू ကတော့ဆရာတပည့်တူတွေပေါ့ဗျာဒါနဲ့ခင်ဗျားတို့ကဟိုထက်လန်းဆရာတွေလားဗျာဘာဖြစ်လို့အဲ့လိုမေးရလဲဗျာတမျိုးတော့မထင်ပါနဲ့ဗျာခင်ဗျားတို့ပြောပုံဆိုပုံနဲ့ဝိစားဆင်ရင်ပုံတွေကိုကြည့်ပြီးတော့မှဟိုကျွန်တော်မေးလိုက်တာပေါ့ဟုတ်ပါတယ်ကျုပ်တို့ကနယ်လှည့်ပြီးတော့အခက်ခဲဖြစ်နေတဲ့သူတွေကိုစေတနာနဲ့ကူညီပေးနေတဲ့သူတွေပါဗျာဟာဒါဆိုရင်တော့ဟန်ကြတာပဲဗျာအမှန်တိုင်းဝန်ခံရင်ကျုပ်လည်းတကယ်ကိုအခက်ခဲဖြစ်နေတာကျုပ်တောက်တယ်မဟုတ်ပါဘူးကျုပ်တို့တရွာလုံးကအခက်ခဲဖြစ်နေကြတာရွာလူတွေအားလုံးကခေါင်းငုပ်ပြီးခံနေလို့တာကျုပ်ကတော့မဟုတ်မခံသိရှိတဲ့ခါကျတော့စန့်ကျင်မဲ့ဖြစ်ပြီးတရွာလုံးနဲ့တယောက်ဆိုသလိုဖြစ်နေတော့တာပေါ့ဗျာကျုပ်တို့မြန်မာလူမျိုးတွေကယူသားတာတော့မှန်တယ်ဗျာယူလုံးတော့နုံနဲ့နုံလုံးတော့အဆိုသလိုပေါ့ဗျာဒါနဲ့မိတ်ဆွေခက်ခဲဖြစ်နေတာတွေရဲ့ရွာတွေကခက်ခဲတွေကိုကျုပ်တို့ပြောပြလို့ရရင်ပြောပြပါလားပြောရမယ်ဆိုရင်တော့
เจ้าเจ้าของเปล่าๆล่ะเองอาลงปี่ส่งตัวมาเรียนว่าดีเลยเนี่ยมะกางซูว่าเลยนานาว่าว่าดิจี้ซูได้ผုံซูเมียอีบ่กว่าตินญาเมียเลยผิดแค่วุเลยยวายเช่บะมาเสร็จซ้อมเลยสู้ภิรมาเหล่กั่วดิพอไล่ตาดีเหล่กั่วดิบ่มาลุซ่าตาไม่ล่วยละอูตะเกเรนจ้ะรอမျိုးเซ่มะมันเปิมะตันสู้ดิโลမျိုးမျိုးเซ่มะมันเลยสบ้าถั่วกาเน้เด้เนาะ เนี่ยถั่วก้าวบ่จ้ะรอเลยเหมียวซาเลยไล่ๆต้มไปได้เลยสุดแต่คาจ้ะรอยินนี่อ่ะเลยจี้บ่กว่าดีจ้ะเลยญะเป็ดญะเป็ดซอโหกาวนี่เนี่ยแหละงายินสายนี่อ่ะดีเลยมะกาวซูว่านี่เนี่ยมีญะได้แม้ตุ่ยนี่ล่ะเว้ยล่ะถ้าบ่ไม่บ่ามาผิดปูล่ะอ้ามาผิดลงเมนน่ะกันแหละกูโหลสกาเปล่าเนี่ยอ่ะบ่กว่าฮะมึงตลอดอุตส่าห์ไปได้กองมั้ยกว่าอ้าเมนไม่กั่นกาวนี่ลงเนาะมึงตลอดกั่นกาวนี่ลงกั่นซูได้นี่ผิด
ဘာပြောဘူးသောပါတာတော့ငါတို့ရွာထဲမှာစဘာအထွက်ကောင်းတဲ့သူတွေရှိတယ်လို့မျိုးစဘာအထွက်နေတဲ့လူရောမရှိဘူးလားရှိတယ်လေအဲ့ဒါပဲလေတကယ်တမ်းကျတော့ကံကောင်းမို့လို့လားကံကောင်းမို့ဆိုတာကံအလုတ်ကောင်းရင်ကံကောင်းမယ်အဲ့တော့မင်းအလုတ်ကိုသေးချာစူးစမ်းရင်စဘာအထွက်ကောင်းမယ်အဲ့ဒီဘာပြောဆိုတယ်လူငါအယုံကြည်ဘူးမရှိဘူးလူမတ်တယ်လူမတ်တယ်မကြီးပါတဲ့လူမတ်တယ်အေးအဲ့ဒီတော့မင်းကောင်းမ
哎，那是人，你这说的高义哪来的呢？别搞你别把老拉了，把老鸡的搞你别拉了，别那搞没拉了，那嘛都是的路，毛头啊嘛就的路，别那这边的咖啡拉那边，你搞那个毛头那个系列人呢，就嘛系列，他搞没拉了就没叫。你妈呀，叫他们叫他们没办，他们没。没地方嘛，那边有雷暗之流，一天天的设备都差劲的，所以呢，俺都是要有，没步骤嘛也没，喏。哟，那时候那都是别人闹呀，俺那边家人，一到对岸路，他把车都搞木堆，那真的咱都老人家，是没错，老路嘛没不太有水呢，直接都开下来没得。都开好了，都开是啦，路来每个人呀，真尼么好，真尼。中午嘞，路嘞，伊呗。头家做嘞，哎呀，又周家周内面搞毛乌边，这段比较嘛，中嘞单面搞没有，对吧？开始先面表来没？看明下路路过嘞，周末闹钱，周末闹钱嘞，哎呀，嘞，看明下路店么闹开。哎呀，丢了我，没丢了，说嘞，我路家没有这样便宜我们。阿爹啦，表姐，那把事情没加嘞喏。我加嘛嘞？哎，你那我家路没来表了。这种爹干么丢么教唆人，你还别白闹呀！好个吧，谢阿姨，这种对话拢，这种代表没办没，这种苦代表没办没。我打，我打来着，打来着。哎呀，我的啊，那是啊喏，我真来表了没呀？那把这怎么怎么把这弄黑了的？家里，阿家。搞门了，后边的，别走，不走，所以呢，就都有爱看看哦，也没水就，不过包家里嘛，露天嘛那个，没水啊，都都开那台，都都标那台嘛来拿乌嗦，没水都都啊都看嘛比较乌啦。啊，是啊，我比啊，别比我高嘞，嘛刚说话的呢，就都带的，
lẻ đấy mà nhà bé xong cái đấy rồi mà không xua để chỗ đồ đau sau lắm sau lần à à sau luôn là ami à thiếu nhà bé ấy mà ấy đấy gì mà ta khá đấy lại bị rồi sau lần rồi chú tôi phải lá quen nhà đấy rồi à số giống mày thà tôi không biết rồi ta đi câu nào vậy đâu đâu lừa rồi nó tê tê mà tê dữ quá này nè chú là bị à cô bị rồi mà nè ăn đến thà rồi bây giờ ta mình thấy đó nãy sáng ai cũng say rồi bọ lâu quá lại yên bên mình à alo lâu quá lâu rồi mà bị hỏi phụ châu lê à lì, sao lê thua lê thua co, tụi mày lê ní ba, à thua cao na bia, tụi mày đi à, ba biểu ngô bù zô ba ta à lô, à thua cao nè, số bị lâu nè đấy chứ mà, châu cao rồi ba má bù zô thì à lô, lù biên nè, à ra hàng châu cũng bù biểu miệng mông chua chả đấy. Đa số lúc gì, đi nè chả ba đi xem biểu số ba thua đủ nè à lô nhá. À, biểu mà số này nó, tụi mày mà cao nè, xem mày này trong một bia, châu mày mà bỏ xa lại ba ba đấy, châu mà cao nè, tụi này. Chúng mà đấy như thế này, hiện sai này mà đấy, số mà cháu về bảo sao mình cháu phải gì mà tiền thay để bây giờ mình lại chưa quay đó đấy. À, chúng mình bây giờ sáu ba cái ba ba liều mà phải này này, chỉ ăn sáu bì rồi mà sáu ba thua nông chả là vậy. Sáu ba thua nông lại chả lại cho vừa đấy, lũ này đi đó bì rồi. À, mấy ba bì mà bù số luôn, lũ phía đó số chỉ nó quan bì rồi, chỉ nó này bì mà cái này nó, à, rồi nó mấy nó còn này còn luôn, ngao ba bì cũng cho mà bù số luôn, ba bì mà bù số luôn phía đấy số biểu hiện biểu gì, ngao đàn này lại không phải số bì đa chân chân thà luôn. À, chỉ nó đúng mà biểu hiện rồi biểu. Mấy suy à? Ấy đi bà biếng xuống rồi luôn, mi mù là. Mình nè cả, sáu ba tuổi này chính cháu đâu vào là trong đó đã khám mi mù rồi biết. Đúng à? Cháu đâu vào tuổi này sáu ba đi, ôi này đâu mà đẻ đập bông cổ pin. Sáu ba tuổi nó bù cao mày, số bì rồi mà béo cái. Ấy chính này sáu bì rồi, bây giờ cháu đâu vào lùi này là đâu bù số cha ba ta cha rồi mà, cú số này vào đấy mà, tu rồi đó, ai nào sau bì thà liền. Eri ini ya ro, jual luri, fabiung sura luri ni bu, saubi thare ini. Jiara, baru ya dari puma, tato kudi suka thare puma sura. Puma sian, raga ni ni re ini nama re, di ni lau kong kong saubi thare, cuma tu ike. Hote, cuka le arau we macin ada, jual luri ali, kuku kuku alai khan lu khan ya mana mati u, ti re lu jaro le. Kau ngau bikin ni, ada awak ada berapa sih dah ni? Lu zul lu mai dia, lu loba, ubah gua je pih teru aja. Beroma pih le suram sih. Teru ye agu tu kan, cuma pih diri lo. Teru gua teru hoon ni bikin ni jara. Eri agu tu kan, cuma ma, teru doka yang mana tiada. Eri cian le macam jara wau biar. Laba saya liru, teru ni doa. Kami suka ni, ada lama so, cuma biar taro, paham macam cerita milo. Kami si, eh, cakap lagi jadi terlalu lah. Tahu lu sih ni, hisa cuci ni dah hilang lah. Oh, ke, ada ada ciri siapa ni tu ye? Dia alu dia ni, balau thonglai thailai dale sura, ada sih ma, di dekat aku biar deh lama, biar deh lama, terus mesti u. Ada le, yuda lah boleh. Shudarai kong a tamu shi ba ni. Eh, mana ma? Si li jang ga lu lu si jana kong cha lu ya ni ba. Oh, ma yu biya zi ni si. Chamaru ma pang nan sa jia li shi ba di. Oh, ma shui tong ye. Ni ngadai hao cha lu gou mi da. Ke ke. Oh, siya li lu bide pasang yu biya. Mi miya zi dua wala do jani ngaru chan li pang tha re. Jau ni biyo ma ngadai de. Oh, ku mi siya le yu gong li ni ba la biya. เอ๋เลยตู้เบี้ยวมาไปเช่นบางครั้งเลยสวัสดีจ้ะจะมาสูงเนี่ยก็คือบางครั้งมาช่วยเธอเนี่ยบางกูไปไล่ดอเนี่ยเนี่ยบางหลงอะไรเนี่ยแต่เนี่ยล่ะตีล่ะอืมเอามาเลยเชี่ยเนี่ยนะตัวยาลงตีเอ๊ะตู้มีอะไรสูงเลยเชี่ยเอ็งเอาจ้าไปดูเชี่ยตาเดมีเยอะนะช่วงอะไรกูสวยจะมาหรือว่าพลานาดิเชี่ยเบี้ยวแต่ละจะมาเบี้ยวแต่ละตัวสั้นไปสูงเลยสั้นค่ะมาช่วยเธอเนี่ยเบี้ยวเลยสูงเลยแบบตัวเนี่ยเนี่ยเน
ไม่ได้จะแค่จ้องมาอีกหรอดีว่าหลูยาตะเกี้ยวยูตาจ๋าล่ะเว้ยกว่าไอ้ยูตาเนี่ยกုံบုတ်กูโหหลูยุ่งมาเนี่ยลุซ่านี่จ๋าเนาะเสียเสียไอ้หลูยุ่งมาเนี่ยเบเชิงตั้วพี่ส่งมาจ๋าดีกระบ่าอีมาโลกเอากองจูปุ่นไหนเนี่ยอย่าดิอ่ะช่าแลช่าดิชินตันผิดท่นน่ะแลนี่
Loga you and a bime yari jaro. Miale miare. Pitonale, mien. Loga you do a say dao pissy me yari alo. A mien long shin like that, gong no mebo. No, not the coup bajanegua. He chan long yo yo yo. We know, I didn't got it. But we could such a man now. Okay, hey, what's the idea? Nene, Zaraga. Nene, Yama, shall we see the ah? He tell him about a ghost with our baby. Don't make jagging. Chansa, Sansa Jaraba. Hobby that. I'll be a dog, but then no. Do my epicidio, Madame Madea, you be. Seizing can sat down in it. Eddie Harper, all my age, Emma. Eddie Alma, boomy. Eddie Boomilio, name would a joke dinner dinner or yawl again. Jonah may have omitted. On that, ha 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 Camaro sia, meet out Fabio Sulan, the two of the time. Tomara. Tomara Camarosia. Camarosia, meet out Fabio Sulan. The gate and the cooshide, so I see it. Toto Lame Martini, to go right to me, Toto, yes, I did. Minos, you tell me, yes, I move. Marosia, and me, what damn Mamma, I don't get to me. Toma Segua, you got a majority, did you? Did you know, Mr. Law? Sit down. Yo, we'll be right back.
ငါပစ္စည်းအောက်စားတယ်အကုန်လုံးစုံရှုံးရတယ်ငါပညာတွေကစုံရှုံးပြီငါခုငါရတယ်မှာတောက်တောင်နေတယ်ငါရဲ့တောကမိရတယ်မင်းမင်းတောင်ပစ္စည်းအောက်ကချင်းချင်းပဲဘာပြောဟိုရင်တည်းကဒီပစ္စည်းတွေကခမည်းပစ္စည်းမဟုတ်တလို့အခုလည်းခမည်းပစ္စည်းမဟုတ်ခမည်းတော်ခမည်းပစ္စည်းမဟုတ်ဖဲနဲ့အခုလိုတောကမိတွေတောက်လောင်နေမယ်ဆိုရင် ရွာသူရွာသားတွေဟောဒီနေသားတွေအားလုံးကသူတို့ရဲ့ချွေးနှဲစာနဲ့ရှာထားတဲ့ပစ္စည်းဥစ္စာတွေဘယ်လောက်တော့နှမျောပြီးတောကမိတွေရောက်နေမလဲဆိုတော့ခမည်းကိုချင်းစာကြည့်စမ်းခမည်းကရွာသူရွာသားတွေကိုအကြောက်တရားတွေနဲ့ခြောက်လှန်ပြီးစီးပွားရှာတယ်ကိုကြိုးတော့ဖြစ်စီတယ်အခုဆိုရင်အဲ့ဒီရွာသူရွာသားတွေနေသူနေသားတွေအားလုံးကတောကမိကြီးဒုက္ခတွေသူတို့ရင်ထဲမှာလောင်မြိုက်နေ အဲ့ဒါဒီအားလုံးကဒီတိုင်းမနေဘူးတစ်ချိန်ချိန်မှာတံပြန်ဝစ်ကျွေးနေတဲ့ခမည်းစီကိုပြန်လာလိုက်မယ်အဲ့ဒီအချိန်ကိုမရောက်ခင်ကြုတ်အချိန်မီလာတာမိတောက်ပါပြုံးဆိုတဲ့နာမည်ကဟောဒီနယ်တခွင်လုံးမှာမတိတဲ့လူမရှိပါဘူးဗျာလူမာဂရိမင်းမှာတစ်စားတဲ့ခမည်းနဲ့ကြုတ်နဲ့ဂရိတစ်ခုချင်းဖလှယ်မယ်ခမည်းရဲ့နာမည်နဲ့ဂုံရှိန်ဝါဟု အခုလောက်ရက်နဲ့အခုဖြစ်စဉ်ကိုဒီနယ်တကြောမှာဂုံတိတ်ခါမကြစေရဘူးလို့ကြုတ်ကတိပေးတယ်ခမည်းဘက်ကလည်းဟောဒီရွာသူရွာသားတွေကိုခြောက်လှန်ပြီးတော့ကိုကြိုးအတွက်ဘယ်တော့မှစီးပွားမရှာပါနဲ့ခုနှစ်ရက်သားသမီးတွေမျက်ရည်ကြီးငယ်ကြမှခမည်းရဲ့ဘဝပြေဆုံးတာမျိုးဘယ်တော့မှမလုပ်ပါဘူးလို့ကြုတ်ကိုကတိပေးပါဒီမှာမိတော့ပါပြော ခမရလူညံ့တယောက်မဟုတ်ပါဘူးကျုပ်ခုလိုပြောလိုက်တာခမရသဘောပေါက်နားလည်မှာပါခေါ်ခဲ့တာကျုပ်သဘောပေါက်ပါပြီဗျာအခုလိုအချိန်ကတည်းကလေးတွေ့မှာခမရကျုပ်ကိုတိုင်းရှင်ပြလိုက်တဲ့လေးသမားတရားကြောင့်ကျုပ်ရဲ့ အမောင်ဖုံးပြီးတော့လောင်ကျွမ်းနေတယ်ခေါ်ပါမီအတားပါဗျာအခုမရှိတော့အကိုချုပ်ရေးသွားပြီဗျာကျွန်တော်ခင်ဗျာအရင်ကြီးစုတင်ပါဗျာကျုပ်ခရီးပေးတယ်ခင်ဗျာကျွန်တော်လမ်းမယ်ရောက်တမန်တရားလမ်းမောက်ရောက်ပို့ပေးခဲ့တဲ့ခင်ဗျာကြီးစုကျွန်တော်ဘယ်တော့မှမမေ့ဘူးကျုပ်ခရီးတွေပေးတယ်ဗျာကျွန်တော်မဟုတ်တော့တောက်ကဘယ်တော့မှမလို့တော့ကျေးဇူးတင်ပါတယ်ဗျာဒီတော့ပါပြောဆိုရဲ့ အထက်မှာဆရာအောင်မေတ္တာရှိတယ်ဆိုတော့တနေ့လုံးသိစရာပဲဗျာကျုပ်ကလေးပေးပါသာဓုသာဓုသာဓုပါဗျာဘာပြုံးနေနဲ့လူမှန်လမ်းမှန်နဲ့ကောင်းသောလမ်းကိုအသက်ရှင်နေသည့်ထာဝရရှောက်လန်းနိုင်ပါစေလို့ကျုပ်မေတ္တာပို့ဆုတောင်းပေးခဲ့ပါတယ်ဗျာ